လာပါရှင်စမတ်နံเบอร์ကတော့ယူရရွေလိုခေါ်ပါတယ်ရှင်လက်ရှိဒီစီးပွားရေးမှာ employer2 နဲ့လက်ရှိစ조사လုပ်နိုင်နေတဲ့သူတယောက်ဖြစ်ပါတယ်အခုလိုမျိုးထူးခြားကောင်းမွန်တဲ့ assess more စီးပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးတဲ့သူလည်းရှိပါတယ်ရှင်เนาะလက်ရှိမှာဆိုလို့ရှိရင် blue diamond တလောက်ရှစ်သိန်းပတ်ရရှိထားတဲ့အမဇူလိုက်ဝင်းမဲဖြစ်ပါတယ်ရှင်အမဇူလိုက် ကြည့်စဥ်အများကြီးတင်ပါတယ်။ဘာလို့လဲဆိုတော့သူသားလည်းရင်ဒီနေ့လူမျိုးဒီစီးပွားရေးနဲ့မမိတ်ဆက်ပေးခဲ့ဘူးဆိုလို့ရှိရင်ဒီနေ့မိတ်ဆက်လို့ nested ပဲတွေးခွဲရမှာမဟုတ်ပါဘူးရှင့်။အဲ့ဆိုတော့အမစက်လဲဝေးတယောက်တာမဟုတ်ပါဘူး။ဒီနေ့ဒီစီးပွားရေးမှာညရောက်အောင်မြို့လမ်းကြောင်းပေါ်ရ။ကူညီပေးလာတဲ့သူတေပြပေးလာတဲ့သူအတိဖြစ်တော်လာနော်။အမျိုးမျိုးတော့တေသပြီးလမ်းပြခဲ့တဲ့နီးပြတဲ့သူလည်းရှိပါတယ်ရှင်။သူကကြတော့ဒါမြမမိသားအလုံး เอามีไหนออกตะแฟตะลางก็นี่กุนีปะปูไปได้ถูกဖြစ်တယ်อาจารย์น่ะပဲဖြစ်ပါတယ်ရှင်เนาะเจนတ်កោសោអសិសឹកគូល ᱮ ដែរចិត្តអញ្ញាទីมาដែរលុពើយីねเนาะแกဒီနေ့အစီအစံมาဆိုလို့ရှင်ဒီနေ့เมษေธุတ်အတွက်เนาะရေခုံစိတ်လှုပ်ရှားเสียกับแม้အချက်ទីလည်းဖြစ်တယ်လို न, ့อ่าဒီနေ့ဒီစီပွားရေးมาកောင်းសិនมาបေးថាដែរအတိုင်းပဲเนาะ300บาทน่ะအသိဝင့်ថាပြီးတော့ bari လုံး वा မလဲえแชร์ဝင်ថាပြီးတဲ့သူတချို့ဆိုလို့ရှင် bari စိတ်ဆက်လုံး वा မလဲဆိုတော့မตีတဲ့သူတွေအတွက်ကိုဒီနေ့အစီအစံมาลาပြီးတော့มาញャဝေပေးมาဖြစ် တယ်ရှင်းအေးဟုတ်ပြီဆိုတော့ဒီနေ့အားနားထောင်နေတဲ့သူတွေအဲဘဲနိုင်ငံကနေပြီးတော့มาជីရှုနေကြတာလဲရှင်းเนาะကျမယီဒီဂီယူစိုက်ပါအခုဆိုလို့ရှင်းเนาะဒါယောဂတွေပို့ပြီးတော့มาဆိုးရွားလာတယ်အခြေအနေဖြစ်တယ်เนาะဆိုတော့အရန်ကောင်းတယ်เนาะဒါဒီစီးပွားရေးมาဆိုလို့ရှင်းလဲပဲ အာအပြေသွားရမှာလို့ပဲねအခုလိုမျိုး online ကနေသိอยู่လေလายရင်လုတ်ခွေရတာဖြစ်တယ်เนาะအာယူရဆလို့ရှိရလေပဲเนาะနေစာအလုပ်လုပ်ရင် आ, းနဲ့အခုလိုမျိုး online မှာစ조사လုပ်កាយရင်းနဲ့ဒီနေ့ဒီနေရရောက်လာတာဖြစ်တယ်ရှင်ပြီးတော့ကိုကိုတိုင်းကလည်း조사သလို့ယူရတို့ဒီနေ့ဒီစီးပွားရေးမှာအာမမှန်ကကန်ねเนาะဒါ စီပွားရေးရရှိလုံးလို့ရအောင်မဖြစ်မနေကျေစုတည်နေတဲ့ပုံကဥကလည်းရှိပါသေးတယ်အဲ့ဒါကတော့တခြားသူမဟုတ်ပါဘူးရှင်ကျွန်တော်တို့ရဲ့ကုပဏီပိုင်ရှင်ဖြစ်တဲ့တထေးနှစ်ဦးပဲဖြစ်ပါတယ်ရှင်တထေးနှစ်ဦးအတွက်လည်းပဲမိတ်ဆွေတို့ကျေစုတည်စားလေးတွေရေးပေးပါရှင်အာမသိဘူးဒီနေ့ခဲ့တည်းမှာဆိုလို့ရှင်เนาะဒီလိုမျိုးအာဒီစီးပွားရေးကုပဏီလိုမျိုးကုနေပေါင်းပြီးတော့เนาะဒါဒီတထေးနှစ်ဦးဆိုရှင်လောဝဆန်ပြ တော့เนาะအဲ့ဒါဒီဝင်ရောက်လာတဲ့သူအကုန်လုံးစီးပွားရေးလှုပ်တဲ့နေရမှာလွယ်ကူအောင် တော ग, ်သူတို ग, ့ရဲ့အတွေ့အကြုံသူတို့ကိုယ်တိုင်နော်ကုမ္ပဏီပိုင်ရှင်တွေကိုယ်တိုင်အတွေ့အကြုံရှိတယ်သူတို့တွေရဲ့အနည်း၂၀ကျော်အတွေ့အကြုံနဲ့အတူတူသင်ယူလေ့လာခဲ့တဲ့ဟာကိုကျမတို့ဒီနေ့ဒီစီးပွားရေးမှာဝင်ရောက်ပြီးတော့မှစ조사တဲ့သူတိုင်းကိုနော်အာဆရာစားမှချာကုညီတီပြပေးတဲ့တတိယအမှုဖြစ်ပါတယ်ရှင့်ဒါကြောင့်မလို့ဒါဒီလိုမျိုးမှတ်ကန်တဲ့တထေးတွေရှိလို့လည်းပဲကျမတို့မြန်မာပြည်သားအများစုနော်အလောလောအတာလွယ်ကူတဲ့အပြင်မှတ်မှတ်ကန်ကန်နဲ့အခြေတိုးအတွေ့အောင်မြင်နေတဲ့ dinner เออายี้ရှိနေတာဖြစ်ပါတယ်ရှင်เนาะဟုတ်ပြီဒါဆိုလို့ရှင်ဒီနေ့မိတ်ဆွေတို့ widetilde နေပြီล่ะရှင်ယူရဆိုလို့ရှင်တော့အရန်စိတ်လှူရှားပါတယ်ဘာလို့လဲဆိုတော့ဒီနေ့ဒီစီးပွားရေးမှာလူတွေကိုတိုးတက်မြင့်မလာအောင်เนาะတေပြညွေပြေးရယ်မိမိကိုယ်တိုင်ကလည်းเนาะ တို့တက်လာတဲ့နေရာတခုကိုရောက်လာတဲ့အရင်တော့ဆိုလို့ရှိရ YouTube လို့ဆိုလို့ရှိလဲပဲဒီလိုမျိုးမပြောရဲမဆိုရဲမလုပ်ရဲဘူးသိလဲမသိခဲ့ဘူးအေးဒီစီးဝိုင်းမှာဘာတွေလောကမှာလဲအသိဝင်ပြီးဘာလောကမှာလဲနော်လူတွေပဲပတ်ပြီးခေါ်လာလာပြည့်စီတွေရောက်အောင်လာအဲ့လိုမျိုးတွေးခဲ့တယ်တကယ်တကယ်ကြတော့မိမိကအသိဝင်ပြီးဆိုလို့ရှိမိမိအသိဝင်တယောက်ရတံမူပြီးပို့လိုအပ်ပါတယ်အသိဝင်တယောက်ရလုံးဆောင်အောင်အချက်တွေလိမ့်လာပို့လိုအပ်ပါတယ်ရှင့် ကြည့်လို့ရှိရင်ရှင်းရဝင်နေတယ်တချို့ဆိုလို့ရှိရင်ရှင်းရဝင်ပြီးတော့ဂရုတဲမှာကြာနေတယ်ဟုတ်လား apply နဲ့ဟိုဘလို့ပြောရမလဲဘလို့ချိန်ဆရမှန်းဘာလို့ရောမှန်းမသိဘူးအဲဒီလိုပဲအချိန်ကုန်သွားတဲ့တစ်လနှစ်လသုံးလမမေးရဘူးเนาะဘာဒီလေးလာမှန်းမသိဘူးအဲအဲ့လိုအတွက်ဒီနေ့ဒီအစီအစဉ်မှာပြီးဆုံးအောင်နားထောင်သွားမယ်ဆိုလို့ရှိရင်မိချေတို့ဒီနေ့တစ်နေ့ကိုကိုဘာပြောင်းလို့ရမလဲဆိုတာနားလဲသဘောပေါက်သွားလိမ့်မှာဖြစ်ပါတယ်ရှင်းဘာလို့လဲဆိုတော့ဒီနေ့ဒီစီးပွားရေးမှာကကြတော့เนาะအဲတေးချတဲ့စီးပွားရေးဆတ်ထုတ်တာဖြစ်တဲ့အတွေ့အကြုံမလို့ကိုရဲ့ နော်လားကိုစီမန်ကိုပါလာတဲ့အเจ้าရောင်းလေးတွေကိုပြူပြေပြောင်းလဲရတယ်နော်တချို့ဆိုလို့ရှိရင်အတင်းဝင်ထားတဲ့ရှယ်ယာဝင်ထားတဲ့ကိုကနေပြူပြေပြောင်းလဲရမှာအရန်ကြောက်တယ်တချို့ဆိုလို့ရှိရင်စကားမပြောရည်ဘူးမိုက်မဖွ့ရည်ဘူးနော်မလောက်ရည်မကင်ရည်ဘူးဒီလိုလူမျိုးတွေကအများကြီးရှိတယ်ကိုရဲ့နာမည်ကိုမမိတ်ဆက်ရည်ဘူးနော်လစ်စတအစီအစေတွေမှမပါဝင်မပူးပေါင်းရည်ဘူးအဲအများကြီးမရှိဘူးလားဒါတော့ယူရတော့ကိုတိုင်းကလည်းအဲ့လိုဖြစ်ခဲ့တဲ့ရှိ့နော်ကိုစီမှာရှိတဲ့အချက်ကိုပြူပြေပြောင်းလဲရတာဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ နော်ပြပြပြောက်လွှဲရမှာမကြောက်ပါနဲ့ဘာလို့လဲဆိုတော့ဘသူအားမတော့ဒီစည်းဝိုင်းမှာတတ်လို့နားလည်းလို့ကြွချည်လို့လောက်တာမဟုတ်ပါဘူးဒါပေမဲ့တတ်ချင်တဲ့သူသိချင်တဲ့သူဆိုလို့ရှိရင်ကိုယ်စီမှာရှိတဲ့ကြောက်တဲ့စိတ်တွေကိုဖေးဖယ်ရမှာဖြစ်ပါတယ်နော်မလောက်ရဘူးမပြောရဘူးဆိုတာမရပါဘူးအာလောက်ရည်နဲ့တတ်သွားတာဒီစည်းဝိုင်းမှာက ကြွားချင်မှလလို့မဟုတ်ဘူးလုံကြည့်ရလုံကြည့်နေလုံရဲလာတယ်လုံရဲလာတော့ကြွားချင်လာတယ်ကြွားချင်လာတော့လုံချင်လာတယ်လုံချင်လာတော့ယုံကြည်မှုရှိလာတယ်အဲဒီလိုမျိုးတစ်ဆက်ချင်တက်သွားတာဖြစ်ပါတယ်ရှင်းဟုတ်ပြီเนาะဒါလောကမှာကြောက်တဲ့သူတွေတာဝေယူဝမှာကြောက်တဲ့သူတွေเนาะတချို့ဆိုလို့ရှိရင်ဂရုတမတာဝေမယူရဘူးเนาะဒါနီးလေပဲအဆီအဆီနေရှိတယ်ရှိလာရှင်းအဲနီးလေပဲအဆီအဆီညဘက်အဆီအဆီနေအဆီအဆီပိုက်ဆိုင်ရမှာ ကွာတောင်ဝီရွာမှာကြောက်တယ်ပြောရမှာကြောက်တယ်အာလူကတော့မိတ်ဆက်တာတော်တာကို့ဘာနဲ့ကူကြတော့လူမိတ်ဆက်ကြတယ်အခွင့်လန်းပေးကြတယ်ကရုတဲ့တို့လူတွေထဲကြတယ်ဒါပေမဲ့ကို့ရဲ့တောင်ဝီယူမှုတောင်ဝဲခံမှုဘိုင်းဆိုင်ရမှာကို့ဘာမှမလုပ်ရှိဘူးเนาะအာဆိုလို့ရှိရင်စလုတ်တဲ့အချိန်မှာမိမိရရှယ်ရောင်ဝေးတယောက်ဖြစ်ပြီးဆိုလို့ရှိရင်เนาะဒါလူအများနဲ့အာပေါ်ဝေးပူပေါက်ပြီးလှုပ်ဖို့အတွက်ကိုကိုကကြည်စင်ရမှာဖြစ်တယ်ရဲစိတင်ရမှာဖြစ်တယ်ရှင်โอเคเนาะဟုတ်ပြီဒါဆိုဒီနေ့ယူရကအချက်လက်အများကြီးလာပြောပြပေးမှာမဟုတ်ဘူးเนาะအာဒါ အော်မိုင်းရွယ်ပြီးတော့မှနှိစေပြန်ပြီးတော့လှုပ်ဆောင်ဖို့လွယ်ကူတဲ့အချက်လေးတွေပဲဖြစ်ပါတယ်။အချိကအချက်လေးတွေကိုလာပြီးညှ့ဝေပေးတာဖြစ်ပါတယ်ရှင့်။ဒီအချိကအချက်ကိုကြွားချေတွားရလေဆိုလို့ရှင့်အရှင်းမှာဘာရှိလဲဆိုတာကြောက်စရာမလိုတော့ဘူး။ညသောအဖြစ်ကလူတွေဟာနှဝတီဆောက်ကြတယ်။အဖွဲစီစီတယ်နော်။အာဆိုင်းလိုက်ရှိတယ်၊ဒေါင်းလိုက်ရှိတယ်။ဒီမှာရှေ့ဆက်သွားဖို့အတွက်ကိုကိုကတော့အရှင်းကိုရောက်သွားပြီမဲ့နောက်မှာဘာတွေလက်စစ်ကတည်ပြပေးရမလဲ။မတိတဲ့အချက်တွေအများကြီးရှိတယ်။ဒါဆိုရင်ဒီမှာမတိသေးတဲ့ ตู่ดิอวัยย่ออัจฉลัยยาชิมาဖြစ်ပြီးတော့ပြန်လဲတင်ပြပြေးပို့အတွက်ပါอัจฉลัยยาชิมาဖြစ်ပါတယ်โอเคဟုတ်ပြီอ่ะဆိုလို့ရှိရင်စလိုက်ကြရအောင်เนาะနံပါတ်1နံပါတ်1မှာအရေးကြီးသွားဒီစီးပွားရေးမှာကကိုကိုတိုင်က300ဘတ်နဲ့အသေးဝင်တယ်ပတ်စံ300လေးပဲအဲ့ဒီ300ကလေမြေတကွဲ့ရက်တတ်ဘူး ਨੇ တူတယ် international website ရပြီဒါဟုတ်တယ်เนาะကိုတိုင်เบနိုင်ငံနေနေ international website ရတယ်ပြီးလို့ရှိရင်အဲ့ဒီ300ဘတ်ရဲ့နောက်စိတ်တွဲမှာ share ya we بو အတွက်စီးပွားရေးစားတေ بو အတွက် share ya ဝင်ကြတယ်အဲအဲ့လိုမျိုး share ya ဝင်ပြီးပြီဆိုလို့ရှိရင်လူတွေကဘာတွေစားလောက်အောင်မမှန်လဲမသိဘူးဒဲအရာကိုစားပြီးလေးလာမှမမှန်မသိဘူးအကြီးကြီးဆုံးတစ်ချက်က Mimi ဒီနေ့ဒီစီးပွားရေးမှာ300နဲ့အသေးဝင်ပြီး share ya ဝင်လိုက်တာဘာเจ้าလဲဆက်ဆက်စမောစီးပွားရေးမှာဘာလို့လုတ်ချင်တာလဲဆိုတော့အချက်ကိုတိဖို့လိုအပ်ပါတယ်ရှင်း Mimi ကိုယ်တိုင်က share ya ဝင်တယောက်ရဲ့တန်ဖိုး share ya ဘာเจ้าဝင်တာလဲ ဒီစိပွားရေးမှာဘာចောက်စားတည်တာလဲမိမိအကြောင်းမိမိမသိဘူးဆိုလို့ရှိရင်မိစွေအောင်မြေဘူးခက်ခဲတယ်ဘာလို့လဲဆိုတော့ကိုတိုင်တောင်မှဘာလို့စားတည်တာလဲဆိုတာမသိဘူးဘာလို့လုပ်နေတာလဲမသိဘူးဆိုလို့ရှိရင်ကိုယံနောက်ထပ်မိစွေတွေကိုဘယ်လိုပြန်ပြောမလဲရှင်ကိုကိုတိုင်ကဒီနေ့ဒီစိပွားရေးမှာအရင်နီးနေပြတင်ပြပေးတဲ့သူတွေရှိတယ်၊ကုညီတဲ့သူတွေရှိတယ်၊လမ်းပြပေးတဲ့နီးပြကောင်းတွေရှိလို့အဲ့ဒီရဲ့တန်ဖိုးကိုသိလို့နော်ပြပမှာနေရင်းနဲ့အလုပ်လဲ လုံလုံရရတဲ့အပြင်ဒီအလုပ်လေတွဲပြီးလုံသွားလို့ရတယ်။ဆိုတော့အဲ့ဒီရဲ့တန်ဖိုးတွေទីလိုကိုဒီနေ့ဒီစည်းဝိုင်းမှာ share ရအောင်ဝင်ပြီးစည်းဝိုင်းလေးလောက်ကြိုင်းနဲ့အကြောင်းရင်းကိုကိုတိုင်သိပြီးတော့ကိုရဲ့မိတ်ဆွေတငယ်ချင်းတွေကိုပြက်လက်လက်စစ်ကန်မျှဝေရတာဖြစ်တယ်။ဒါဆိုရင်ကျမတို့ကိုပြောင်းပြီးမိတ်ဆက်ပေးမယ်အခွင့်အမ်းပေးမယ်မိတ်ဆွေတို့ကရောဘာလုံလုံလဲမိမိကရောဘာအလုပ်လုပ်ကြတာလဲရှင်။တေးကြတဲ့မိတ်ဆွေတို့အလုပ်တွေဆိုလို့ရှိရင်အများကြီးပဲခေါင်းစဉ်တက်လိုက်မယ်လို့ရှိရင်ကျမတို့ပြပရောက်နေတဲ့သူ နော်အိလုတ်လုတ်ကြတဲ့သူရှိမဲတက်စီလုတ်ကြတဲ့သူရှိမဲစေတားတွေမှာအလုတ်လုတ်ကြတဲ့သူတွေရှိမဲဆဲရုပ်တွေမှာအလုတ်လုတ်ကြတဲ့သူတွေရှိမဲအမျိုးမျိုးသောဆဲရုပ်တွေမှာအလုတ်လုတ်ကြတယ်ရှင့်လုံငါပေါင်းမျိုးစုံလုတ်ကြရတယ်နော်တဲ့ချုဆိုစိုင်းတွေမှာလုတ်ကြတဲ့တချုဆိုဈေးရောက်ကြတယ်အမျိုးမျိုးပဲဒါတွေဟာအလုတ်လုတ်ကြရတယ်ဘာအွဲ့လဲဆိုတော့ကျမတို့တွေကဝင်ငွေရဖို့အတွက်အဲ့ဒီဝင်ငွေတွေទីကျမတို့တွေကတလားစာအလုတ်လုတ်နိုင်မှာဒီလားအလုတ်လုတ်နိုင်ရင်ဒီလားကျမတို့ပတ်ဆိုင်ရမယ်တနစ်လုတ်အလုတ်လုတ်နိုင်ရင်ကျမတို့တနစ်လုတ်လို့ ပဆက်ရရမယ်အဲ၃နိလောက်နိုင်ရေ၃နိဆာပဲပဆက်ရရမယ်ဟုတ်တယ်နော်မလောက်နိုင်ရေပဆက်မရဘူးဒီမဲ့ကျမတို့သူများနိုင်ငံမှာလာနေတယ်ကျမတို့ရွေးချယ်ခွင့်မရှိဘူးအလုပ်တွေလုံကြရတယ်စ조사ရတယ်ပဆက်ရလားမေးပဆက်ရတယ်သို့တော့ကျမတို့မြန်မာပြည်ပြန်တဲ့တနေ့မြန်မာပြည်ပြန်တဲ့တနေ့ကျမတို့ဒီကိုလက်ရှိလုပ်နေတဲ့အလုပ်တွေယူပြန်သွားလို့မရအောင်အဲ့ဆိုတော့ဒီနေ့ဆက်စပ်စမောစီးပွားရေးမှာမိတ်ဆွေတို့လက်ရှိအလုပ်ကထွက်စရာမလိုပဲနဲ့ ဘာမှာအပူလက်ရှိဆိုလို့ရှိရင်စေကပူမလေးရှားမှာစူးစမ်းနေတဲ့သူတွေပါလားရှင်းအမေရိကန်လို့ဂျော်ဒန်လို့နိုင်ငံမျိုးမှာစူးစမ်းနေတဲ့သူတွေပါလားရှင်းတကယ်လို့မိစေတို့တာပလက်တီနယားတို့အဆက်အထက်ရသွားပြီဆိုလို့ရှိရင်အချိန်တို့အတွေ့စူးစမ်းထားတဲ့ဝင်ငွေကိုမိစေတို့အိမ်ပြန်သွားတဲ့အဲ့ဒီဝင်ငွေကယူပြန်လို့ရတယ်ဒါဆိုရင်ကိုရဲမိစေစောစောအလောက်ပေါင်းမျိုးစုံနဲ့သူများနိုင်ငံမှာစူးစမ်းနေတဲ့သူတွေဘာကြောက် သူရောလှုပ်သေးတာလေကိုကိုတိုင်းကဘားကြောက်လှုပ်ခဲတာလေဆိုတော့ကိုရဲ့အเจ้าကိုကိုတိမတာလင်းတခြားသူကိုမင်းလဲလှုပ်သေးနေဆိုတဲ့အเจ้าကိုပြန်လဲညှဝေပေးလို့ရပါဖြစ်ပါတယ်အဲ့ဒီတစ်ချက်ကအစိုးဆုံးပဲလူတွေဟာကိုကတာလင်းဒီစီးပွားရေးကိုချိန်နေတိတ်လို့လုံလိုက်ပြိမဲ့မင်းတငယ်ချင်းမင်းဟာဘားကြောက်လှုပ်သေးတာလဲဆိုတာကိုပြန်ပြီးကောက်ကောက်မော်မော်မပြောပြပေးတတ်ဘူးเนาะဒါဆိုရင်ဒီလူမျိုးပြန်ပြီးပြောပြပေးတတ်မယ်ဆိုလို့ရှိရင်ကိုရဲ့မိ쇠တငယ်ချင်းကလည်းလက်ရှိမှာเนาะဘဲနိုင်ငံမှာပဲဖြစ်ဖြစ်တလောက်ကို 30ပဲရနေပါစ so oh <hi> ေ30ပဲရ <hey>. နေပ so ါစေဒ so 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 ီပတ်ဆက်ဟာသူတို့မြန်မာပြည်ပြန်တဲ့တနေ့ယူပြန်လို့မရအောင်ဆိုတာကိုနားလည်သွားရင်ဒီစီးပွားရေးလောက်ဖို့အတွက်ကိုစိတ်ဝင်စားပါဗါတယ်เนาะတကယ်လို့မြတ်ကိုမြန်မာပြည်ပြန်ပြီကိုရဲ့သူများနိုင်ငံမှာလောက်ထားတဲ့ပတ်ဆက်နေသူ့ပြန်သွားလို့အိမ်မှာကိုပိုင်စီးပွားရေးပြန်ပြီးတော့ပြန်ထုတ်ကြမယ်ဆိုရင်တောင်မှကိုကိုပြူကြီးပေးတဲ့သူဖေးမပေးတဲ့သူညီပြပေးတဲ့သူဆိုတာမရှိဘူးကိုပါနဲ့ကိုကိုလောက်လာ aku ku louk khe da si bwa yi di ni di si bwa yi ma ga a yin ni ne da a pye ku nyi te pya pe da tu ri lan pya pe da tu ri shi da ka ja do cho za che da tu so lo shi yin no la win gwe le ya da nyan ne lu a myao u le ku nyi te pya pe yin ne lo wa da si bwa yi phit da twae chau mu pyo le pyo sia kaung na shi ke di a chet ti so lo shi e ma lwe u la ku pyo pya ya mae a chaung ya a yan lwe de no okay hou pi da so yin number ni ku twa cha ya ao no a number ni ma so lo shi ti cho ri ja do di lu myo le di pyo pya pe ta ja dae nya wi pe ta ja dae ae number ni မှဆိုလို့ရှိရင်အပလိုက်အထက်ခေါေါဆောင် ਨੇ ရင်းနေပြီးတော့စကားပြောဆိုဆက်ဆက်တဲ့နေရာမှာတချို့ဆိုမရှိဘူးဥပမာနိုင်ငံခြားတွေကနေလောက်ကြတယ်เนาะကိုယ့်ရဲ့ခေါေါဆောင်အပလိုက်နေရတိုင်းမာနေတယ်ဆိုပါစို့အဲသူတို့ကကြာတော့အလုပ်ကပြည်ရင်သူတို့ဘာနဲ့သူတို့မိတဲ့အချိန်ဆိုလို့ရှိရင်လည်းဂရုတဲဝင်လာလိုက်တယ် meeting ထဲဝင်လာလိုက်တယ်တိုးတော့အစီအစဉ်အแทမှာပဲရှိနေပြီးတော့ခေါေါဆောင်နဲ့ချိဆက်မှုရှိနေဘူး ကောင်းဆောင်တဲ့ချိန်ဆမှုမရှိဘူးเนาะလူမှုရေးအရာစကားပြောတာမရှိဘူးကို့မှာကိုအဲဘယ်အခြေပြတီးပြီလဲဘယ်အခြေတည်မတိသေးဘူးလဲဘယ်အခြေဟာမနှိတော့ဘာထက်ဒီနေ့ပို့ပြီးနားလဲတလားတလဲဆိုတာအပြဲအလံစကားပြောတာမရှိဘူးဆိုလို့ရှိရင်လဲအပလိုက်လုတ်တဲ့သူကကုမီပေးလို့မရအောင်ရှင်း။ဘာလို့လဲဆိုတော့မိစေတို့စကားသွားပြောမှသာလိအပလိုက်ကဒါကတော့ဒီလိုလုတ်တဲ့နေဒီလိုအနေထားရှိတယ်ဆိုတာမိစေတို့ကိုပြန်လဲပြီးပြောပြပေးမှဖြစ်တယ်เนาะဆိုရင်ဒီလိုမျိုးလူတွေပါလားရှင်း။ခုတည်းမှာကိုအခြေတိုင်းတော့ဝင်လာလိုက်တယ် အတခတစ်လီချလို့ရှိရင်နောက် जा မှာဝင်လာတယ်။အတခတစ်လီချလို့ရှိရင်လည်းဆော့ဆော့ဝင်လာပြီးအစီအစဉ်မပြီးခင်မှာစိန်သွားတယ်အစော်ကြီးအိတ်သွားတယ်။ဒါဆိုရင်ခေါင်းဆောင်ကလည်းသူ့အလုပ်သူ့လုပ်တယ်။ဆိုတော့ဘသူလည်းမှလည်းစကားမပြောပြဖြစ်လိုက်ဘူးမိတ်ဆွေတို့က။ဒါဆိုဒီနေ့ဒီစီပွိုင်းမှာမိတ်ဆွေအောင်မြင်ဖို့ဖြစ်နိုင်ပါမလားရှင့်။မဖြစ်နိုင်ဘူးเนาะ။အဲ့ဆိုတော့ ကိုရဲနော်ဒါမိတေထဲမှာအတူတူရှိနေတဲ့စပွားရေးလုပ်ဖို့အကြံဖက်နေစကားပြောဖို့လိုတယ်လို့ကိုရဲအက်ပလိုက်နေလည်းပဲရေးရင်းရင်းစကားပြောမှာဆိုလို့ရှိရင်အလုလုတဲနေရမှာလည်းပဲလွဲကူစေတာဖြစ်ပါတယ်ရှင်းတကယ်လို့အဲ့လိုမျိုးမရင်းနှီးဘူးစကားမပြောဖြစ်ဘူးဆိုလို့ရှိရင်လည်းပဲမိတ်ဆွေတို့နော်ဒါစာလုတဲနေရမှာအခုလိုမျိုးလေးဖြစ်နေတယ်ဆိုလို့ရှိရင်ကိုရဲနော်အက်ပလိုက်မိတ်ဆွေလို့နေ အပေါင်းသိင်းလေးနဲ့ခခဲမဲမေရရင်ဒီနီပြိုးဆူရင်နဲ့မှစီပွားရေးရေရှည်သွားလို့ရမှာဖြစ်ပါတယ်။ Okay ဟုတ်ပြီဒါဆိုလို့ရှိရင်တော့နံပါတ်၃ချစ်ကိုသွားကြရအောင်။နံပါတ်၃မှာကကျတော့ကုညီတင်ပြပေးတဲ့အဖွဲစီနဲ့ပအဝင်ပူပေါင်းလှူဆောင်ပါ။အဲနော်ထုံနီ၎င်းမဆစစနံပါတ်၄မှာလိုမျိုးကိုလာနာထောင်ပြီးကိုဆေးသွားတယ်။ကိုကဆစစဟာနော်အာသူတို့တွေနဲ့အတူတူနော်ပအဝင်ပူပေါင်းပြီးလှူဆောင်တာမျိုးမရှိဘူး။ပအဝင်ပူပေါင်းပြီးပြိုးဆူတာမျိုးမရှိဘူးလို့ရှိရင်ရောဒီနေ့ဒီနေ့ဒီစီပွားရေးမှာမိတ်ဆွေအောင်မြင်နိုင်ပါမလား။ မအောင်မြင်နိုင်ဘူးရှင်ဘာလို့လဲဆိုတော့ဒီနှစ်ဒီစည်းဝေးရဲ့စည်းဝေးမှာကအဖွဲအစည်းနဲ့အလုံးလုံးတိုက်ရမယ်လို့ယူရလို့ဤစနစ်တည်းထမ်းမှသင်ပြပေးထားပြီးသားဖြစ်တဲ့ဒါကြောင့်မလို့အတူတူကိုရဲ့မိ쇠ပါတနာအပေါင်းသင်ဂရုတံမှာအတူတူစည်းဝေးလုံးနေတဲ့သူတွေနဲ့တော့ရာရေးရီနီဒါပေါဝင်ပူးပေါင်းပြီးတော့အလုံးဒုတ်ကြရမှာဖြစ်ပါတယ်ကိုဟာလည်းပဲအဖွဲအစည်းထမ်းမှရှိနေမှသာလျှင် အဲ့ဒီအဖွဲ့စည်းကကိုကိုသီးသန့်မတင်ပေးမိမဲ့သူတို့ဘာတွေလုတ်ကြနေလဲသူတို့ဘလို့အเจ้าရနီပြောစုံလဲသူတို့ဘယ်နေရာရောက်နေလဲဘာအလုပ်တွေလုပ်နေကြတာလဲဆိုပြီးတော့ကိုကအဲ့ဒီအဖွဲ့စည်းတည်းမှာနေမသာအလုပ်ရဲ့သဘောတရားတွေတနေ့နဲ့တနေ့ပို့ပြီးနားလည်လာပြီးတော့မိမိကိုတိုင်းကလည်းလောက်ရတာလွယ်မှာဖြစ်ပါတယ်ရှင်เนาะဟုတ်ပြီဒါဆိုရင်ဒီလိုမျိုးကိုဘာနာကိုတယောက်ထဲနေတက်တက်သူလေးတွေ၄ဆိုလို့ရှင်ဒီလိုအချက်တွေအာဂရုတဲမှာเนาะမလုံမီးစေအောင်တယောက်ထဲနေတာမျိုးမဟုတ်ဘဲနဲ့အထူးထောက်ပံ့ပူပေါက်ပြီးစ조사လုပ်ရပါတယ်ရှင်โอเคဟုတ်ပြီ ဒါဆိုရင်နောက်ထပ်နံပါတ်၄နံပါတ်၄ရာကြတော့เนาะဒါဘာလို့안လောက်အောင်လဲတချို့စွေဂရုတဲမှာရှိတယ်သူများတွေနဲ့စကားပြောတယ်ဒါဆော့ဆော့ကပြောတော့အချက်တွေအဆင်ပြေတယ်နံပါတ်၄မှာဒါဘာလို့안လောက်အောင်လဲဆိုတော့ဒီစီးပွားရေးကိုเนาะအာအပြင်းမာရောဒါဒီ Facebook online တွေမှာပါမိမိရဲ့ပတ်ဝန်းကျင်မှာရောပေါ့เนาะအဲ့ဒါကိုကကြော်ညာပေးရမယ်တချို့စွေမိတ်ဆက်တယ်မိတ်ဆက်တယ်စကားလုံးကမိတ်ဆက်တယ်လို့သုံးတယ်ဟုတ်တယ်နော် ဘယ်သူကြတော့ဘလို့တော့လဲဆိုတော့မိတ်ဆက်တယ်လို့မတော့လူဆွဲတယ်လို့တော့နော်လူဆွဲတယ်ဓာတိစကားတိမာပါတယ်လူဆွဲတာလည်းမဟုတ်ပါဘူးနော်အာယူရတော့ကသူတို့တော့သွားပြီးတီတတ်ကြီးသွားမိတ်ဆက်တာမျိုးလဲမဟုတ်ပါဘူးတကယ်တော့အာကိုရဲ့ကောင်းမော်တဲ့စီးပွားရေးအခွင့်အလမ်းကိုတခြားနော်ကိုရဲ့မိတ်ဆွေတငယ်ချင်းတွေကိုသွားပြီးပေးတယ်တချို့ကြတော့ဘယ်နှန်းသွားပေးရမှန်မှမသိဘူးဘယ်အချိန်မှာပေးရမှန်မှမသိဘူးဘလို့ပေးရမှန်မှမသိဘူးဒီနေ့အခုပြောပြတော့တဲ့အရှင်းအချက်တရားဘလို့ပေးရ လေဆိုတာဒီပါတာဖြစ်တယ်เนาะဟုတ်ပြီဒါ se ဒီနေ့မိတ်ဆွေတို့ဒီစီးပွားရေးကိုတချို့ဆိုရင်အပြင်မှာမိတ်ဆွေကကောင်းမရှိဘူးအပြင်မှာမိတ်ဆွေမရှိရဲ့လဲအွန်လိုင်းထားမှာမိတ်ဆွေပေးလို့ရတယ်အွန်လိုင်းထားမှာဆိုလို့ရှိရင်เนาะဒါလူတိုင်းဟာဖုန်းတောက်ကြတယ်လူတိုင်းဖုန်းတွေတောက်ကြတယ်เนาะအလုပ်တွေလုပ်ကြရတယ်အာတိတ်ချရတယ်ဒီနေ့ဖုန်းတစ်လုံးကိုယ်စီရှိတဲ့သူဆိုတာမိတ်ဆွေဆိုတာကျမတို့အလိုလိုနေရင်းချိတ်ဆက်ပေးလိုက်တာเนาะဒါတယောက်နဲ့တယောက် တိတိဖြစ်စီမတိတိဖြစ်စီအင်တာနက် online တွေကနေချိန်ဆက်လိုက်တယ်ဆိုလို့ရှိရင်တိရဲမိတ်ဆွေတွေဖြစ်လာတယ်အဲဆို online မှာဆိုလို့ရှိရင်လည်းကိုရဲ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းလေးတွေဘေးနိုင်ငံမှာပဲရှိရှိသူတို့ချိန်ဆက်လို့ရတယ်เนาะပျော်ပြလာလို့ရတယ်အဲတကယ်လို့အာဒီလိုမျိုးမကြွားချင်သေးဘူးเนาะ online social media တွေမှာကိုမကြွားချင်သေးဘူးအလုံးလောက်ရတာမကြွားချင်ဘူးဆိုလို့ရှိရင်เนาะအပြေမှာရှိတဲ့ကိုရဲ့เนาะတငယ်ချင်းအပေါင်းအသင်းညီနကိုမောင်နာမကိုခင်ပူးခဲ့တဲ့เนาะ ဒီမူကြေတဲ့သူတွေကိုယ့်ရဲ့တငယ်ချင်းအဟောင်းနဲ့ကို့ညီနှမကိုမောင်နှမထဲမှာအတူတူတိတ်ခဲတဲ့နော်မိစေတွေကိုလည်းပဲဒီနေ့ဒီစီပွားရေးမှာတော်ညာပေးလို့ရတယ်အဓိကအကြီးကြီးဆုံးကကိုယ့်ရဲ့ပတ်ဝန်းကျင်မှာလူဆိုတာရှိတယ်ဘယ်သူမှတယောက်တည်းမနေနိုင်ပါဘူးမိမိရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေကိုဒီနေ့ကောင်းမွန်တဲ့စီပွားရေးတွေလုံလို့ရပြီဆိုတဲ့အကြောင်းကိုကြေညာလို့ရပါတယ်ရှင်ကဲအဲ့လိုမျိုးကြေညာပြီးပြီဆိုလို့ရှင်နဘတ်ငါအချက်မှဆုလို့ရှင်ဒီနေ့မိစေတို့ကို ဒီလူတွေကိုကြော်ညာပြီးမိစေပဲကူညီရလိမ့်မယ်လို့ဘယ်သူမှမပြောထားပါဘူးမိစေခေါ်လိုက်တဲ့သူကိုဒီနေ့အလုံးလောရတာလွယ်ကူအောင်ဆိုပြီးတော့မှမိစေတို့တည်းတည်ယူတဲ့နေရာအခုလိုမျိုး W20 တွေရှိတယ် W How project တွေရှိတဲ့အပြင် like group တွေတန်းပါဆိုလို့ရှိရင်လည်း leader assessment ကနေ့စဉ်အချိန်ပြီးညဝိန်နေတဲ့အစီအစဉ်လေးရှိတယ်ကြည့် Zoom meeting တွေပါဆိုလို့ရှိရင်လည်းပဲ အခါအားလျော်စွာကျမတို့ကုမ္ပဏီပိုင်ရှင်တွေကိုယ်တိုင်ကအစားမိစေတို့ကိုညှောင့်ဝေးပေးလीရှိပါတယ်ရှင်းဒါဆိုရင်မိစေတို့ကအဲဒီလိုမျိုးဂရုတွေမှာဝင်ရောက်ထားရမှာအခုလိုမျိုးတချို့ဆိုရေအန္တရာယ်ရှိတယ်ဝ၁တွင်ဒီဂရုမှာမရှိသေးတဲ့သူတွေဝ၁ဟောပရောဂျက်မှာတချို့ဆိုမထည့်ထားအောင်နော်ကိုယ်နဲ့တက်ဆိုင်တဲ့ဂရုတွေမှာအငြင်းနဲ့အလုံးလုံးတွေတဲ့နေရမှာ ကိုမရှိနိုင်ဘူးဆိုလို့ရှိရင်ကိုတည်ယူတဲ့နေရာမရှိဘူးအဲကြောင့်မူတည်ယူတဲ့နေရာတွေမှာကိုကဝင်ရောက်လေ့လာရမယ်တကယ်လို့လိုက်လွှဲတဲ့အချိန်မှာမိဆွေကမဆုပ်လိုက်ဘူးလိုက်ကိုဓာိုက်ရိုက်မကြည့်လိုက်ရဘူးဆိုလို့ရှိရင်နောက်မှအဲ့ဒီ project ထဲမှာမိဆွေအချိန်ပြည့်အာလေ့လာလို့ရတယ်အဲ့ဒီနေရာမှာလေ့လာပြီးမိဆွေသိလာတဲ့အကြောင်းအရာလေးတွေကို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 အရင်ချင်းညစ်တယ်ဒီစီးပွားရေးမှာစူးစမ်းလို့ရပါတယ်ရှင်းဒါကြောင့်မို့ဘယ်နိုင်ငံနေနေလှုပ်လို့ရတယ်ဆိုတဲ့အကြောင်းကိုပြောထားတာဖြစ်ပါတယ်တချို့ဆိုလို့ရှိရင်ဟာ ငါတို့တွေကတော့ယုံမရှိတဲ့နိုင်ငံတွေမှာအလုအလုတဲเนาะအောင့်မြင်လိုက်ပါမလားเนาะခေါင်းဆောင်တွေကလည်းဝေးကွာတယ်ညီပြတွေကလည်းပဲခွေးဆိုင်မှုနဲတယ်เนาะဂရုထမ်းမှသာနေရတယ်ငါတို့ကအလန်းဝေးတယ်မတွေးလိုက်ပါနဲ့ရှင်မိစေတို့အ Yii ချင်းကိုသာညှစ်တင်တော့ နော်အခုလိုမျိုးဒီတိပေးနေတဲ့နေရာအသီးသီးမှာတိယူလေးလိုင်းရင်မိတ်ဆွေတို့ကကြွားချင်လာမယ်ဆိုလို့ရှိရင်မိတ်ဆွေတို့ကိုရုပ်ကြည့်ပြီးလက်တွဲလာမယ်သူရှိလာတဲ့ဆိုရင်မိတ်ဆွေဘယ်နိုင်ငံမှနေနေပစံဆက်ဆက်မိုးကဝင်ပြသားဖြစ်ပါတယ်เนาะဒါကြောင့်မို့လို့စိတ်မပူပါနဲ့ဒီလိုမျိုးနေရာလေးတွေမှာရှိနေဖို့တော့လိုအပ်ပါတယ်ရှင်။ဟုတ်ပြီဒါဆိုရင်နံပါတ်6ကိုသွားကြရအောင်။နံပါတ်6မှာဆိုလို့ရှိရင်မိမိတင်ယူထားတဲ့များကိုကိုယ့်ရဲ့ app line နဲ့အဖွဲ SC နဲ့ပြန်လဲဆက်စီရအောင်မြဲ။ နော်ဒီအချက်အောက်ဆုံးလို့ရှိရင်လည်းပဲအရေးအကြီးဆုံးအချက်လို့ပြောလို့ရှိရင်လည်းပဲမမဟူရှင်လူတွေဟာတည်ယူကြတယ်ဒီနေ့ဇူးတွေမှာလည်းတည်ယူကြတယ်အာလိုက်ဆော့တွေမှာလည်းတည်ယူကြတယ်ကိုပါနောက်ကိုဗီဒီယိုဖိုင်တွေမှာလည်းတည်ယူလိမ့်ရှိကြတယ်တောတော့ကိုဒီနေ့ဆက်စက်စမောစီးပွားရေးမှာဝင်ရောက်လောက်နိုင်လာတာဘယ်နှလားရှိပြီလဲဘယ်နှလားရှိပြီလဲကို့ပြည် cháu သိပြီလားပြည်စည်း cháu သိပြီလား စေကွက်အเจ้าတိပြီလားဘဲအเจ้าရောက်ဘူးမိမိတိပြီလဲဘဲအเจ้าရောက်အကြိုက်ဆုံးလဲဘဲအเจ้าရောက်မိဆွေကပြင်လဲညဝေနေပြီလဲအเจ้าရောက်ညဝေတဲ့နေမှာတာဝန်ယူထားတဲ့လေကိုညဝေလိုက်လို့ဘဲသူကတော့ကိုယ့်ကိုကျေးဇူးတင်နေ နော်အာညဝေအာကိုပြောပြလိုက်လို့အကူရဲ့ဒါဒီလေးကတော့နားလဲ့သွားတယ်အာကိုပြောပြလိုက်လို आ, ့တစ်ဖက်သူနားလဲ့သွားတယ်ဆိုလို့ရှိရင်โอเคဒါကူကဒီဘိုင်းရမှာကိုသူ့ကိုနားလဲ့အောင်ပြဲလဲပြီးပြောပြပေးနိုင်သွားပြီးအဲဒါဆိုကို match ချချလို့ရတယ်နော်ဒါဆိုရင်ဒီနေ့မိတ်ဆွေတို့ဂရုတမတလား၂လ၃လရှိနေပြီကို့မှာနော်အာဘာဒီတက်လာပြီလေနော်ဘယ်အချက်တီး အစကညလာပြီးလဲအဲအဲ့ဒီပိုက်ဆိုင်ရတယ်ကိုကိုရဲ့အဖွက်စီတဲမှာပြင်လဲအတူတူဆွေ ए, းနွေးရမယ်။နောက်သူတို့ပြန်လဲပြီးတော့မှဆက်စီခိုင်းရမယ်။အဲအဲ့လိုမျိုးဆက်စီခိုင်းမှမိဆွေကတိမာဖြစ်တဲ့ကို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 ့မှာအချိန်ချင်းဘယ်လောက်ရှိလဲကိုဘာတွေတိလဲဆိုတာကိုဘာနောက်ကိုကြတော့ဘသူမှထိုက်ပြီးစဉ်းစားလေးမရှိဘူး။အော်ငါ success monthly viewer နေပတ်သက်လာပြီးတော့အဲဘယ်အချက်တွေတိုက်နေပြီဘယ်အချက်တွေတိနေပြီဘယ်အချက်တွေနားလဲနေပြီဆိုတော့ကိုဟာနောက်ကိုတော့ Thaiy sate ma neeu paw no. A so lo ko ha set say ya mae tu a ko ya apply ko ya a phwa si di tha ma pyae le set say hai mae so lo shin a luee ku sou a chit pay phit par de shin. Okay da so lo shin set set pi twa ja ya. Ai na back hall. Na back paw ma so lo shin le company ye tin nan ni o no let twei te yu nai ya cho sa ya mae. Na tacho so lo shin a ku no da tacha daw nai ngan cha dei ma shi ni de so lo shin no a taip pi ma so ta u ba lu le so ro អូកូបនីទ ዋ លទៅជួសមលីឆោមមកနေတဲ့ទូចូលនោះវិញអទៅជួសតោអមောင်ងែលីនេះហ่าចូលនោះវិញយំណែអញ្ញាលានវីដែរเนาะអលានវីនោះលើបើមកមិនភិភូថាសោះសោះយូរយ៉ាបျောបាត់ដែរទីយូរដែរនយ៉ាងមកရှိដែរចូលនោះវិញយាដែរតែវិញអទីនេះថៃណែកាមកနေដែរទូចូលនោះវិញเนาะកូបនីឯឡេត្រឿទីណែខានណានេះមកតះយ៉ោទីយូរហូជោសាទីណែបាចោលលើស្រោមេសេរនោះហស៊ីបွားឯងឡើង တ ਿਆਂ နဲ့တယောက်တွေးတဲ့ခါကြတော့ကိုအတုอยู่လဲရတဲ့အတုอยู่လို့ရတဲ့အချက်တွေသူများစီမှာမြင်နိုင်တယ်အပြီးတော့ तू อ่ะဘာအလုပ်လုပ်တာလဲ तू อ่ะဘယ်လိုဝတ်စားဆင်ယင်တာလဲ तू อ่ะတော့ဘယ်လိုစကားပြောတာလဲ तू อ่ะတော့ဟိုဘယ်လိုမျိုးယုံကြည်မှုတွေရှိနေတဲ့လဲဆိုတာမိ쇠ရအတုอยู่လို့ရမှာဖြစ်တယ်အဲဆို့ကိုကိုကိုပို့ပြီးတော့မှယုံကြည်မှုတွေရှိသေးတယ်အစီဝေခန်းလားတွေတည်နှဲခန်းလားတွေပွဲအခန်းလားတွေမှာမိ쇠တို့ကအတူတူတော့ဒါပါဝင်ပူးပေါင်းနေမဲ့အခုလိုမျိုးကုမ္ပဏီရဲ့လက်တွဲတည်နှဲနေမှာ ကောင်းဆောင်နေနဲ့အနည်းနဲ့စုံနေမှာဆိုလို့ရှိရင်တော့ကိုကုတ်ကိုယုံကြည်မှုရှိစေတဲ့အပြအလုံးလောက်တဲ့နေရာမှာလေပျော်ရွှင်မှုတွေရှိပါတယ်เนาะအဲ့ကိုပျော်လာတာခါကြတော့အလုံးလောက်တဲ့နေရာမှာအစိမ်လေးပြည်တယ်เนาะဒါကြောင့်မလို့ကောင်းဆောင်နေနဲ့เนาะဟာတွေးနိုင်ဖို့တန်နန်းနေပွဲတွေเนาะအဲ့ဒီနေရာတွေမှာပါဝင်ပူပေါင်းပါရှင့်အဲ့အခုဆိုလို့ရှိရင်လည်းပဲမကြာခင်เนาะဝိုင်းပွဲเนาะဒါရှိလာတော့မှာဖြစ်ပါတယ်အဲ့လိုမျိုးဝိုင်းပွဲမှာဆိုကျွန်တော်တို့ပုံနေပိုက်ရှင်နေကိုတိုင်က နော်လားတင်နေပွဲခမ်းနားလေးတည်းမှာတသားတဲ့ပညာသေးပေးတာဖြစ်တဲ့ကြောင့်မလို့မိတ်ဆွေတို့ကကိုရဲ့အိမ်မှာနေတာနဲ့ဆိုင်ရင်ယုံကြည်မှုချင်းကမတူယုံ့လာတဲ့ယုံကြည်မှုတင်နေပွဲခမ်းနားကိုလာတဲ့ယုံကြည်မှုနဲ့အိမ်မှာနေတဲ့ယုံကြည်မှုနဲ့ကရလချက်ကွာခြားမှုလေးတွေရှိတယ်ဒါကြောင့်မို့ယုံနဲ့နီးတဲ့သူတွေယုံ့လာလို့ရတဲ့သူတွေအနည်းဆုံးလောကလာလို့မရတဲ့သူဆိုလို့ရှိရင်တော့မှတလောက်တခေါက်လောက်ကတော့ယုံနဲ့ နော်ချိတ်ဆက်မှုတွေရှိနေရမယ်။ခေါောက်ဆောင်နေနဲ့တည်ယူလ ీల မှုတွေရှိနေရမှာဖြစ်ပါတယ်။တကယ်လို့မိတ်ဆွေတို့ကဒီလိုမျိုးအပြည့်အမရင်းနှီးမှုမရှိဘူး။နော်တည်နှန်းနေကိုလက်တစ်တည်ယူနိုင်ဖို့အတွက်ကိုအာမချိတ်ဆက်နိုင်ဘူးဆိုလို့ရှိရင်မိတ်ဆွေရဲ့စိတ်ဝင်စားမှုနှုတ်ဟာကျဆင်းသွားလိမ့်မယ်။အဲတကယ်တော့အခုလိုမျိုးရိုးခန်းသားတွေမှာနော်တည်နှန်းခန်းသားတွေမှာလာပြီးတင့်လိုက်တဲ့ခါကျတော့ ကိုယ like ့်ရဲ့ mindset ကိုယ့်ရဲ့အသည့်အာယဝဒီမှာဓာတ်ရိုက်ရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုယ့်ရဲ့အသိပညာတနည်းထက်တနည်းတိုးတက်လာတဲ့တိုးတက်လာတဲ့တိုးတက်လာတဲ့အလုတ်ကိုစူးစမ်းကြည့်နေတဲ့စိတ်တီရှိလာတဲ့အခါကျတော့အလုံလောရတာလွယ်ကူအောင်ညင်စီတာဖြစ်ပါတယ်ရှင်။ Okay ရှင်းဆက်ပြီးသွားမယ်နံပါတ်၈เนาะနံပါတ်၈မှာဆိုလို့ရှိရင်လည်းအရေးကြီးတဲ့အပိုင်းဖြစ်တယ်เนาะကုမ္ပဏီနဲ့ပြည်စီအကြောင်းသိอยู่လိမ့်လာပါ။မင်းစီတို့ဒီနေ့ကိုကိုရိုက်စူးစမ်းလောက်ကင်နေတဲ့သူတွေ န no? ော်က no? ိုကိုတိုင no? ်းစ조사လောက်နိုင်နေတဲ့သူတွေတချို့ဆိုလို့ရှိရင်အာလောက်နေတာကြာနေပြီပတ်ဆံမရဘူးဟုတ်ရှိလားမသိဘူးရှင်းနော်အောက်မှာစားလေးတွေရေးသွားပေးလို့ရတယ်အဲတချို့ကြာလို့ရှိရင်ကိုယ့်ရဲ့ပတ်ဝင်ခြင်းမှာကြောက်ဘူးလေကျွန်တော်ကတော့လှုပ်ဘူးတယ်နော်ကျွန်တော်ကတော့လှုပ်ဘူးတယ်အသေးဝင်ဘူးတယ်ဆေးရွက်ဝယ်ဘူးတယ်ပတ်ဆံလည်းမရဘူးကျုံလားရှင်းကျုံလားရှင်းဒါဆိုရင်အဲ့လို့သွားမေးကြည်ပါအဲဘဲကုပ္ပဏီလဲအဲ့လို့သွားမေးကြည်ပါရှင်းသူတို့ကုပ္ပဏီပိုက်ရှင်နံမဲတောင်မသိပါဘူး တရုတ်ကုမ္ပဏီမှာဘလို့မျိုးလဲဆိုတာမသိဘူးရှင်ဒါဆိုရင်မိ쇠တို့ကိုယ့်ရဲ့ကုမ္ပဏီအကြောင်းထုတ်ကောက်ပလိုတက်အကြောင်းကိုမသိဘူးဆိုလို့ရှင်မိ쇠တို့ဘလို့မှမအောင်မြင်နိုင်ပါဘူးเนาะစပြီးအလုံးလုံးနေတဲ့သူတရားအုံနေတဲ့ဒီစည်းဝိုင်းမှာစုဖျက်ချစ်ချပီးရံရံဝင်ထားပြီးသားဖြစ်တဲ့သူကြောင့်မို့ဒီကုမ္ပဏီရဲ့အကြောင်းသိရမယ်ကုမ္ပဏီဖွင့်လက်တည်းရည်ရချက်တွေသိရမယ်ကုမ္ပဏီရဲ့နောက်ခံ background တွေသိရမယ်ကုမ္ပဏီရဲ့တည်ထ е အကြောင်းတွေသိရမယ်ကုမ္ပဏီရဲ့ပိုင်ဆိုင်မှုတွေသိရမယ်ပြီးရင် product အကြောင်း ပလော့ဒ်တက်တောင်ဆိုလို့ရှိရင်ကျမတို့ကုမ္ပဏီရဲ့ပလော့ဒ်ဟာကိုပိုင်ပစ္စည်းထုတ်လုပ်တဲ့ကုမ္ပဏီရှိပါတယ်။ကိုပိုင်ပစ္စည်းထုတ်လုပ်တဲ့ကုမ္ပဏီရှိပါတယ်ရှင်းနော်အဲ့ဒါအခုဆိုလို့ရှိရင်နော်ပစ္စည်းတွေလည်းအစ်စ်တေအများကြီးအာထုတ်လုပ်နေတာဖြစ်ပါတယ်။ကုမ္ပဏီကနေပြီးတော့မှကိုစဉ်းစားစရာမလို့ဘယ်အချိန်မှာပစ္စည်းအစ်စ်ထွက်လဲဘယ်ပရိုမိုးရှင်းရှိလဲဘယ်ပစ္စည်းဟာဘယ်သူအတွက်အစည်ပြစီလဲဘယ်ပစ္စည်းကတော့ဘယ်ယာတိမှာအစည်ပြစီလဲ ပီပီဘလောက်ရှိလဲနော်ဈေးနှုတ်ဘလောက်ရှိလဲရောင်းဈေးဘလောက်ရှိလဲကိုယ့်ရဲ့ထုတ်ကုန်ပြည်စည်းကိုနော်ကိုတိအောင်လုပ်ပါပြီးလို့ရှိရင်ကိုယ့်ရဲ့ကိုနဲ့အသက်တော်ဆုံးပြည်စည်းကိုတိထားဖို့လို့တဲ့ကို့မှာမရှိမဖြစ်ပြည်စည်းပါပြည်စည်းလဲဒါဆိုရင်ကိုဒီလိုမျိုးဒီအခြေအချေကိုတိချင်းအားဖြင့်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့မိစေတေကိုပြင်ລະပြီးမျောက်ဝီတဲ့နေရောင်အလုံးမှာလွဲကူစေမဲ့အချက်တွေဖြစ်ပါတယ်ရှင့်ဒါဆိုရင်ဒီနေ့တချို့ဆိုလို့ရှိရင် အပစီသာသုံးနာ PC ရောကြိုက်တယ်ပြီးပြီးမသိတဲ့သူတွေပါလားရှင့်အမဘလောက်ပါလဲဈေးနှုန်းဘလောက်လဲအဲတချို့ဆိုရင်မသိဘူးပြီးတော့ကိုက PC မတုံးထားတာဖြစ်တဲ့တကြောင်မို့ကိုမိတ်ဆိုရင်ကြီးစီအကြောင်းမေးလာတဲ့ခါကြာလို့ရှိလေပိုမပြောပြတတ်ဘူးဒါဆိုရင်စီးပွားရေးသမားအနေနဲ့ဆက်ဆက်သွားဖို့ဖြစ်နိုင်ပါမလားရှင့် လို့ว่าမဖြစ်နိုင်เนาะဒါဆိုချိန်အောင်ဝင်ပြီးသားသူတွေကိုရဲ့ကုမ္ပဏီเจ้าပစ္စည်းเจ้าတွေကိုအထူးဂယူဆိုင်လေးလာထားမှာဆိုလို့ရှိရင်မိဆွေရဲ့စီးပွားရေးကိုစိတ်ဝင်စားလို့လာမေးလိုက်တဲ့သူကိုမိဆွေကလွယ်လွယ်ကူကူနဲ့ပြက်လေမျက်ဝေပေးနိုင်တဲ့သူဖြစ်လာမှာဖြစ်ပါလေရှင်။ဒါဆိုမိဆွေကလည်းကိုမျက်ဝေပေးနိုင်ပြီဖြစ်တဲ့အတွက်ကြောင့်မေဆွေရဲ့အသိပညာတွေတိုးတက်လာပြီးလောက်ရီ gainy တွေတိုးတက်လာတဲ့အခါကျတော့ကိုကိုကူရုပ်တိမှုတွေတိုးလာတဲ့အခါကျတော့နေစိန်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 လှုပ်ဖြစ်တဲ့လှုပ်ဖြစ်တဲ့အခါကျတော့နေစိန်လှုပ်ဖြစ်တော့အာ အပစိမောကိုကပြပြရွှေရွှေနဲ့ဆစ်ဆက်သွားနိုင်တဲ့ခါကျတော့တလားနလားသုံးလားဆိုပြီးမိစေလိုချင်တဲ့ယာဒူးဆိုတာအချိန်မီဖြန်ပြီးစ조사လို့ရတယ်ဆိုတာကိုပြောကြပါတယ်เนาะဒါဆိုတော့ယာဒူးလိုချင်နေเนาะဒီစပွားရေးမှာလဆေပဲဝယ်တော့ရလားမလိုအောင်မလဲဆိုတဲ့သူတွေเนาะဒီနေ့အော်ဒါတွေမလိုရသေးဘူးဒါတွေမသိသေးဘူး နော်အာကိုပေါ့ဝင်ဝင်မရသေးဘူးဆိုလို့ရှိရင်ကိုတီအချက်တိမသိသေးဘူးမလားအာနားမလဲသေးဘူးပြែလဲပြီးမမြဝင်နိုင်သေးဘူးဆိုတာသိသွားလိမ့်မယ်เนาะโอเคဟုတ်ပြီဆက်ဆက်သွားမယ်နံပါတ်၉เนาะအာနံပါတ်၉ကကြတော့ဝင်ဝင်ပလန်အကြောင်းအသေးစိတ်သိရှိရမှာဖြစ်ပါတယ်เนาะဝင်ဝင်ပလန်အကြောင်းကတော့ကုလူတဲ့မှာမိတ်ဆွေတို့ဝင်လိုက်ပြီဆိုတာနဲ့ဝင်ဝင်ပလန်အကြောင်းက20ပါပီဒါပဲ20ပါပီဒါပဲတိုးတော့တချို့သောသူတွေရှိတယ်ရှင့် နာပဲနာထောက်သွားတာသူတို့တီးဖို့အတွက်ကိုပြဲမယူသွားဘူးနားလဲဖို့အတွက်ကိုပြဲမယူသွားဘူးရှယ်ရဝင်ပြီးတဲ့နောက်ပိုင်းလားစိန်950ဝယ်တုံးပြီးတော့ကရုထဲမှာနေရင်ဖက်ဆိုင်ရမယ်လို့ထိန်တဲ့သူတွေအများကြီးရှိတယ်ကျုံလားရှိကျုံလားရှိမိတ်လည်းထွက်မမိတ်ဆက်ဘူးဟိုမိတ်ဆက်ရင်ဖက်ဆိုင်ရမယ်လို့မိတ်ဆက်အာတိထားတဲ့သူကြတော့လဲမိတ်ဆက်တာခတ်တယ်လို့ဆစစအချက်တွေမတိထားတာခါကြတော့ခတ်တယ်လို့ထိန်တဲ့သူကလဲဒီတိုင်းနေနေတယ် တဲ့ကြတဲ့အန်တော် DC ဝါးရီမှာကဈေးခွဲဖလံကိုစိတ်ဝင်စားနဲ့နားထောင်ပါအရင်လွယ်ပါတယ်ဒီနေ့ဆက်ဆက်စမောစီဝါးရီမှာအတွဲကြုံမရှိအတန်းပညာအများကြီးမတက်အများကြီးနားမလည်တဲ့သူတွေအောင်မြင်နေတဲ့လူငယ်တွေအများကြီးပဲရှိရင်ဘာလို့လဲဆိုတော့ဒီနေ့ဆက်ဆက်စမောရဲ့ဝင်ငွေဈေးခွဲဖလံပတ်စားပေးတဲ့နေရာလွယ်ကူလို့နံပါတ်၈အခုခြေခြေပတ်စားလို့ခြင်းနေသလို့ရှိရင်တော့မိတ်ဆွေတို့ စိုက်တဲ့ဈေးရောက်ဖြစ်ပေးထားတဲ့နံပါတ်1ဝင်ဝင်နံပါတ်2ကိုကမိတ်ဆက်စုကြီးမိတ်ဆက်ဆိုလို့ရှိရင်ကိုတယောက်ကိုကိုရဈေးတယောက်ကိုအခွင့်အလမ်းပေးလိုက်တာနဲ့ကိုရပတ်မိတ်ဆက်စုကြီးရမှာဖြစ်ပါတယ်ပြီးလို့ရှိရင်နံပါတ်3ဝင်ဝင်နံပါတ်4ဝင်ဝင်နံပါတ်5ဝင်ဝင်စသဖြင့်ဝင်ဝင်အစစ်စစ်ဝင်ဝင်6လမ်းကိုမိတ်ဆွေရလှေလာရမှာကိုရအောင်နောက်ထပ်မှမှတ်မိသွားတဲ့အထီးလှေလာရမှာမိတ်ဆွေတို့နံပါတ်1မှာ အာဈေးရောက်နေရောင်းတဲ့ပတ်စံမဲရောင်းမယ်ရောင်းတဲ့နေ့ပတ်ဆိုင်ရမဲမရောင်းနိုင်တဲ့နေ့အ мян မရတော့နံပါတ်1မိတ်ဆက်တဲ့မိတ်ဆက်စုကြည့်မိတ်ဆက်နိုင်မှပတ်ဆိုင်ရမဲနံပါတ်3စတောင်းမွေးထုတ်စုကြည့်တခြားသူကိုကူညီပေးနိုင်မှပတ်ဆိုင်ရမဲအဲဒါဆိုဒီပတ်စာကလုံးဝဆယ်လုပ်တဲ့အချိန်မှာအရန်နေတဲ့အရန်နေတဲ့နေ့တွေလောရတဲ့ဒီနေ့အလုံးလုံးမှဒီနေ့ပတ်ဆိုင်ရတော့လို့မျိုးပဲမိတ်ဆက်ရှိမှပတ်ဆိုင်ရတာဖြစ်တယ်ဒါကကြတော့ယူရတော့နေ့စာအလုံးတွေနဲ့တူတယ် နံပါတ်3နဲ့နံပါတ်2နဲ့နံပါတ်3က4နဲ့5နဲ့6နဲ့ကမိစေတို့အလုံးလုံးဆရာမလို့ပဲနဲ့ရတဲ့ဝင်ငွေဖြစ်တယ်။အမြဲတမ်းအလုံးလုံးဆရာမလို့နေ့စဉ်အလုံးလုံးဆရာမလို့ပဲနဲ့ဝင်ငွေအမြဲတမ်းမိစေတို့မြမပြည်ပြန်တဲ့အထိဝင်ငွေရှိတာအသေးဖွဲ့စုကြီးကหนีရတယ်။ခေါင်းဆောင်စုကြီးတွေကหนีရပြီးတော့မိစေတို့နောတာဂုံပြူစုကြီးတွေကหนีပြီးရတာဖြစ်တယ်။ဒါဆိုရင်အဲ့လိုမျိုးကိုကနေ့စဉ်နားထောင်ထားတာတော့သိတယ်။မိစေတို့လေးကြည့်ယူခြင်းဆိုတာလိုအပ်သေးတယ်။6ရရတာ ကိုတောင်းလိုက်လေးတွေကိုရေးခိုင်းရဲ့လားရှင့်ယူရတော့ဆိုလို့ရှင့်အရင်တော့ဒီစီပွားရေးစပီဝင်လာတော့ဆိုလို့ရှင့်အရွက်တရရေးခိုင်းတာအရွက်တရရေးဘာစုရမယ်အရွက်တရရေးဘာရမယ်ဆိုပြီးတော့ကိုကအရင်တော့ဆိုလို့ရှင့်နော်မရေးချေမှာကြောက်လို့ဆိုပြီးတော့ရေးချေအောင်ဆိုပြီးတော့စုလေးတွေပေးကြတယ်အေးကိုကတော့စုပေးတာကိုမျိုးလိပြီးတော့မှအဲရေးကြတာကဘောတော့တကယ်တကယ်ကိုနားလည်သွားတာကအဲ့လိုမျိုးအရွက်တရရေးချင်အဖြစ်ဟိ ဒီနေ့ငရို့တွေကိုပတ်စာအများဆုံးပေးထားတာအတင်းဖွဲစုကြီးမှာအများကြီးပေးထားတာပဲဒီလိုခိုင်မာတဲ့အတင်းဖွဲကြီးဖြစ်လာမှန်းဆိုရင်လူတွေကိုကုញီတိမ်ပြပေးရင်းနဲ့ငရို့အိပ်ပြဲတဲ့ ठी ဝင်ဝင်ရတယ်ဆိုတာအဲ့ဒီမှာကိုဆိတ်လောက်ချားသွားတယ်နားလဲသွားတယ်ဒါကြောင့်မို့ဒီနေ့မိမိကိုယ်တိုင်เนาะအာနေ့စဉ်ဒိတ်လေးတွေနဲ့အတူတူเนาะရေးထားမှာရေးပြီးတော့တနေ့ကိုတရွတ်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 ပုံမှန်ရေးသွားမှာဆိုရင်မိကျိအများကြီးမရေးရအောင်အလောင်းရွတ်30ကောက်ကောက်ရေး မမီးဘီအမေယူရိုးကောက်စားတာကျတော့အရွယ်တိတ်ရအဲ့လိုမျိုးရေးခိုင်းနေဒါဆိုရင်ဘာဖြစ်လို့လဲဒီလိုမျိုးရေးမှသာရင်မိ쇠ကနားလဲမှဖြစ်တယ်တကယ်လို့အဲ့လိုမရေးဘူးဂရုတဲမှနားထောက်อยู่တော့တတ်ဆိုလို့ရှိရင်နားလဲတလူလူနဲ့သဘောမပေါက်ဘူးเนาะဒါကြောင့်မို့ရေးလေရေးမယ်နားလဲနားထောက်မယ်ဒါဟာအခြေငယ်အခြေပဲ ချေယဝေထားပြီးဒီဈေကွက်ဖလာနဲ့ပတ်သက်တာဘာမှမလေးလာဘူး။ဘာမှလည်းအလို့မနေကို့မှာအိဇာဆိုတာပြန်မလို့နေဂရုတဲဝေလာတဲ့စိတ်သွွားတဲ့ဘာမှမလုပ်ဘူး။ဂရုတဲဝေလာတဲ့စိတ်သွွားတဲ့ဘာမှမလုပ်ဘူး။ဒါဆိုရင်ចောင်းမှထူးချော်ချင်တဲ့ចောင်းသားဟာအိဇာလောက်ရတယ်လို့နော်ဒီစည်းပွားရေးမှာထူးချော်ချင်တဲ့သူကလည်းပဲဂရုတဲမှာကိုရဲ့ တော်ဝင်ယူမှုကိုလေးလောက်မှုတည်ယူမှုပြေးသွားပြီဆိုလို့ရှိရင်အိုးရဲ့အိတ်စာတွေကိုမမှန်လောက်သွားမှာဆိုရင်စီပွားရေးမှာလဲเนาะမမှန်ကကန်တဲ့လေရင်များစွာဟိုအောက်မီနိုင်တဲ့သူတယောက်ဖြစ်မှာဖြစ်ပါတယ်။ Okay ဟုတ်ပြီ။เนาะအရန်အခြေအရေးကုန်မြန်တာပဲเนาะနောက်ဆုံးအချက်ကိုရောက်ရှိလို့လာပါပြီရှင်။အဲ။เนาะနောက်ဆုံးအချက်မှာကြတော့အရေးကြီးဆုံးအချက်ပဲဖြစ်ပါတယ်ရှင်။เนาะနောက်ဆုံးမှာဆိုလို့ရှင်မိချွေတို့ဒီစီပွားရေးကို မိတ်ဆယ်လုံးမတတ်ဘူးမိတ်ဆက်နီးတွေတည်ချင်လိုက်တာလီဒါကြီး ايه မိတ်ဆက်နီးတွေပြောပြပေးပါဦးအမကြီးဘလို့မိတ်ဆက်တာလဲအဲဆိုတချို့ဆိုလို့ရှိရင်အဲ့ဒီမိတ်ဆက်နီးကိုဟိုပြရခတ်အောင်လိုက်ပြီးမိကြတယ်အမိတ်ဆက်လို့မရဘူးဟိုခေါင်းဆောင်စီရောက်သွားလိုက်ခေါင်းဆောင်စီရောက်သွားလိုက်မက်ဆေ့ချာမှာရောက်လာလိုက်ဓာရီဟာအာခေါင်းဆောင်နေကူညီလို့မရပါဘူးမိတ်ဆက်တဲ့နီးတီဖို့ကကြတော့မိတ်ဆွေအသေးစိတ် လေလာတင်ယူထားရမယ့်ဗီဒီယိုဖိုင်နေမိတ်ဆေလို share ပေးလေးလာလို့ရတယ်။မိတ်ဆက်ဤထမ်းမှာ low adapter အချက်လက်တွေနေမိတ်ေကိုတိုင်းကြွားကြည့်နေသည့်၄ကြည့်ယူထားရမှာဖြစ်တယ်။ကိုသိထားရမှာဖြစ်တယ်ပေါ့နော်။ဘယ်အကြောင်းရာတွေလိုအပ်လဲ။မိတ်ဆေဒီနေ့5 6ချစ်တွေတိပြီလား။ပြောတတ်ပြီလား။မြဝေတတ်ပြီလား။5 6ချစ်ထမ်းမှာတစ်ချစ်ချင်းဘာဒီပါလဲ။မိတ်ဆေတို့5 6ချစ်တစ်ခုတည်းမှဒီ5 6ချစ်6ချစ်စလုံးနဲ့မိတ်ဆတ်စရာမလို။တချို့ဆို5ရေးကြိုက်တစ်ခုတည်းနဲ့တော့မှ မိတ်ဆက်ရတဲ့သူတွေတပုံကြီးတခြားဆိုလို့ရှိရင်5 business စီးပွားရေးထုတ်ချင်တဲ့သူတခြားဆိုစီးပွားရေးသမားပါဖြစ်ချင်လားအရင်းနည်းမရှိဘူးအဲဆိုတော့အရင်းနည်းမရှိတဲ့သူတွေဒီစီးပွားရေးလုပ်ဖို့အကောင်းဆုံးပဲတခြားဆိုရင်နည်းစနစ်ဆိုတာနားမလဲဘူးဒီနေ့ဒီစီးပွားရေးမှာနည်းစနစ်တွေနဲ့လေ့လာရတယ်ပြီးရင်ဒီအကြောင်းအရာလေးတွေကိုကိုကိုတိုင်းနားလည်ပြီး ကူမကို የ မိတ်ဆွေအားပဲအချက်ကိုကြိုက်မယ်မှန်းမသိဘူးကိုဒီ5 6ချက်ကိုနားလည်မယ်ဆိုလို့ရှိရင်6ချက်စလုံးကိုညှ့ဝေစရာမလိုဘူးသူ့ကိုစကားပြောကြည့်တဲ့အခါသူ့လိုအတက်အချက်ကိုကိုကပြောတတ်မယ်ဆိုလို့ရှိရင်ဒါကိုမိတ်ဆက်တာကိုသူကတဘောပေါပြီးကိုနဲ့လက်တွဲလုပ်ကြိုင်ပါဖြစ်ပါတယ် Jesus 5 6ချက်နောက်ပဲလားမတူဘူးရှိတချို့ဆိုလို့ရှိရင်အတွေ့အကြုံရှိတဲ့သူတွေပါတယ် အတွေ့ကြုံရှိတဲ့သူတွေဆိုလို့ရှိရင်တခြားကုမ္ပဏီမှာလုပ်ဖူးတဲ့သူတွေဆိုလို့ရှိရင်တော့ကုမ္ပဏီရဲ့အားသာချက်တွေပြောပြပေးရမှာမိမိ့ဆွေကုမ္ပဏီရဲ့အားသာချက်တွေသိပြီလားဘယ် ਨੇ ချက်ရှိလဲဘလို့အကြောင်းရာတွေရှိလဲအဲအဲ့ဒီကုမ္ပဏီရဲ့အားသာချက်တွေညွှယ်ဝေလိုက်လို့အော်ငါတို့လုပ်ဖူးတဲ့ကုမ္ပဏီတွေနဲ့အာမတူဘူးเนาะဒီကုမ္ပဏီမှာเนาะမြန်မာပြည်သားအများစုအောင်းမြင်နေတဲ့ကုမ္ပဏီနေကောင်းတဲ့အခြေခြေနေကောင်းတဲ့စသဖြင့်သူကြိုက်နေတဲ့တဲ့ အချက်တွေးသွားမှဆိုရင်မိတ်ဆွေတွေ ਨੇ လက်တွဲပြီးလောက်ကြိုက်နိုင်တယ်အဲနောက်ပြီးတော့ယူရရိုးလိုမျိုးတာမှမိတ်ကလေးတွေကိုမိတ်ဆက်မယ်เนาะဘွားမှာဖုံးတော့ရင်းတဲ့အချိန်ကုန်းနေတယ်ကိုလိုကိုလိုအလောက်ကပြဲဈေးဝင်တယ်ဈေးဝင်ပြီးတော့ထမင်းချစ်စားမနက်မိုးလင်းလောက်သွားဒီလိုနဲ့တန်တရာလဲနေတဲ့သူကဘွားမှာမဖြစ်လဲဆိုတော့ញီးငွေ့တယ်အဲအဲ့လိုမျိုးញီးငွေ့တဲ့သူတယောက်တည်းနေတဲ့သူเนาะအသိပညာအတတ်ပညာလိုချင်တဲ့သူမိတ်ဆွေကောင်းတွေလိုချင်တဲ့သူကြာတော့ယူရရိုးဘာနဲ့မိတ်ဆက်ရမလဲ လာပါရရှက်ချနေမိတ်ဆက်ရတယ်ဒီနေ့ဒီကိရုထဲမှာနားထောင်နေတဲ့သူထဲမှာလာပါရရှက်ချစလုံးကိုခြိုက်တဲ့သူတွေပါလာရှင်း။ပိုင်အောက်မှာစာလေးရေးပြလို့ရတယ်။ယူရလည်းကဒီနေ့ဒီစီပွားရေးမှာလှုပ်ဖြစ်တဲ့အကြောင်းရေးမှာစီပွားရေးတွေအရင်ကြီးလှုပ်ချင်လွန်အားကြီးလို့မဟုတ်ဘူး။လောဘကြီးပြီးလှုပ်ချင်လွန်အားကြီးလို့တော့မဟုတ်ဘူး။ Success Morgan Company ရဲ့လာပါရရှက်ချဆိုတာကိုဒီနေရာရောက်မှပဲကြောက်ဘူးတာဘဝမှာတစ်ခါမှမကြောက်ဘူး။ အဲ့ဒီကြလို့ဝင်ရောက်လေးလာခါကြမှာဒီချက်တည်းမျဝေပေးတာကိုသိရတာကြားရတာဟိဒီနေရာမှာဒီလိုမျဝေတဲ့အကြောင်းရောက်သိနှမ်းကြီးပေးစရာမလိုဒီအကြောင်းရောက်နှိမ့်စင်နေအများမျဝေတဲ့အခါကျတော့ကိုယ်နားထောင်လိုက်ကြတဲ့အခါကျတော့လာပါတဲ့ရှစ်ချစ်ထက်မှမပါလယ်လူတွေဟာအတီးကထားတာငွေငွေဆိုတာမရှိမဖြစ်ပဲငွေဆိုတာမရှိမဖြစ်ပဲဒီမဲ့ယူရငွေကြိုက်တယ်ဘာလို့လဲငွေရှိမှလူရဝင်တာဟုတ်တယ်ဗလားဒီနေ့ငွေမကြိုက်တဲ့သူပါလားမပါဘူးဒါဆိုရင်ကိုကိုတိုင်းကလည်းငွေကလည်းလိုချင်တယ်တချို့ တချို့တချို့သောသူတွေမှာငွေရှိတယ်မပြောတဲ့သူတွေတပုံကြီးပဲဒါဆိုရင်တချို့ဆိုလို့ရှိရင်ဒီတားမှာပျော်ရွှင်မှုလူချင်းနဲ့သူတွေပါတယ်တချို့ဆိုအလောက်သွားအလောက်ပြရူရုပ်လို့ပြောပေါ့မနဲ့မှုလေးအလောက်သွားတယ်ညှောက်မဟုတ်ချုပ်အလောက်ပြတယ်ပျော်တဲ့အချိန်ဆိုတာမရှိဘူးအပျော်လူကြီးသီသခုဘာနဲ့ကိုပတ်စားအကုန်ခံပြီးသွားတယ်ဒီစီးပွားရေးမှာကဒီကရုတစ်ဝင်လာလိုက်တာနဲ့ကိုပြောတာဟာတယောက်နဲ့တယောက်ခေခေမေမေနှုတ်ဆက်ကြတဲ့အခြေအနေတွေပြောကြတယ်နော်ဆိုတော့ပျော်စရာလဲကောင်းတယ်နော်အချိန်ညီလဲရတဲ့စားတစ်ဖြစ်ပေါ့ဒါအဓိကယူရအတွက်ရှက်ချက်စလုံးမှာအံဝင်ခွေကြ အဖြစ်ဆုံးအချက်ကကျတော့ကျဲမကြီးပဲဘာလို့လဲယူရတော့ကကျဲမကြီးမကောင်ကျဲမကြီးမကောင်တော့အလုပ်လုပ်ဖို့စီးပွားရေးလုပ်ဖို့ဆိုတာထက်ကွာဒီကုမ္ပဏီမှာကျဲမကြီးနဲ့ပတ်သက်တဲ့ပြဿနာရှိတဲ့အခါကျတော့ကိုသုံးရင်နဲ့ဒီစီးပွားရေးကိုစိတ်ဝင်စားသွားတာဒါဆိုရင်မိတ်ဆွေတို့အခွင့်လန်းသွားပေးဖို့အတွက်ကိုရဲ့တငယ်ချင်းမိတ်ဆွေမှာဘယ်အချက်ဆိုင်နေတဲ့နေတယ်သူလည်းဘယ်အချက်ကတက်တော်တယ်လဲသူလည်းအာတွင်ခွေကြဖြစ်မဲ့အချက်ကိုမိတ်ဆွေကပျော်ပြပေးနိုင်မှာဆိုရင်သူဟာစီးပွားရေးသမားတစ်ယောက်ဖြစ်လာနိုင်တယ်ဒါမိတ်ဆွေ သွားပြီးတော့အခွင့်အလမ်းပေးမိတ်ဆွေမတူတွေအတွက်တိထားရမယ့်အခြေဖြစ်တဲ့အဲတကယ်လို့များမိတ်ဆွေတို့သွားမိတ်ဆက်တဲ့အချိန်မှာယူရတော့လို့မျိုးအလို့သမားမဟုတ်ပဲနဲ့ကိုပိုင်ဝင်ငွေတွေနဲ့စီးပွားရေးလုပ်နေတဲ့သူတွေတီချွေနိုင်မှုဆောင်အားတွေနဲ့လူတွေအများကြီးទីတဲ့သူတွေနဲ့ကြုံရစလို့ရှိရင်တော့မိတ်ဆွေတို့ကုမ္ပဏီအចောင်းထဲမှာသူတို့ကတော့ကုမ္ပဏီအចောင်းကိုမိတ်ဆွေထဲလိုက်တဲ့အချိန်မှာနားထောင်သွားလိမ့်မယ်နားထောင်သွားလိမ့်မယ်တချို့ဆိုလို့ရှိရင်နားမလဲဘူး ရှိတယ်တကြိတ်တစ်ခါတည်းနားထောင်လို့သဘောပေါက်နားလည်သွားတယ်သူဆိုတာမရှိဘူးတည်ယူချေလေးလာချေကိုယူရတော့အမြဲတမ်းလောက်ရတယ်ဒါဆိုကိုတော့မိတ်ဆက်တဲ့သူနော်စီးပွားရေးလောက်ခဲ့မှုတဲ့သူဒီဘက်မှာပြထားတယ်နော် ESBI တစ်ဆင့်အကွင့်အွင့်နဲ့ active အကွင့်အွင့်ဆိုတာကိုတည်တည်ကြာကြနားလေသဘောပေါက်ပြောပြမယ်ဆိုရင်မိတ်ဆွေရဲ့ငွေကြေးဟာစိတ်ဝင်စားတယ်ဒါဟာစီးပွားရေးလောက်ဖို့ ยีแมชစ်ရှိတဲ့သူတွေစီးပွားရေးလုပ်ဖို့အခွင့်အလမ်းရှာနေတဲ့သူဆိုရင်အံဝင်ခွင်ကျဖြစ်တယ်။ तू ဟာလည်းပဲစီးပွားရေးလုပ်ဖို့ဒီနေ့ဒီချိန်မှာမပါစီးပွားရေးလုပ်အောင်လည်းရှာနေတဲ့သူစူးစားဖို့အတွက်အဆင်သင့်ဖြစ်နေတဲ့သူ။ကိုကလည်းပဲအဲ့ဒီစီးပွားရေးမှာအားသာချက်တွေတွားပြီးပြောပြပေးမယ်။နော်မိစေတို့ဘလို့စီးပွားရေးပဲလုပ်လို့စီးပွားရေးဆိုတာလုပ်နိုင်မှရတယ်မလုပ်နိုင်ရင်မရအောင်။အချိန်ไหนနဲ့အချိန်အခါနဲ့ရှိသေးတယ်။ကြာဒီနေ့လိုမျိုးစီးပွားရေးဒီနေ့လိုမျိုးယောဂအချိန်နေနိုင်ငံရေးအချိန်နေမှာပွားရေးလုပ်လုပ်ရဲလေ။ ဘယ်လိုမှမဟုတ်ရေဘုဆိုရှယ်မီဒီယာပေါ်မှာအကုန်လုံး లై లై လွတ်ပြီးရောင်းကြတာဒါဆိုရင်အစင်ပြည့်တဲ့အချိန်မှပတ်ဆိုင်ရမယ်အစင်မပြည့်တဲ့အချိန်မှကိုပတ်ဆက်မရအောင်အဲဒါဆိုရင်လုံနိုင်မှပတ်ဆိုင်ရတာနဲ့အတူတူပဲဒါဆိုအဲ့ဒါကကြာတော့အထက် interim အချိန်နည်းတဲ့အချိန်ခါမှာပတ်ဆိုင်ရတာမလုံနိုင်ရင်ပတ်စာမရတော့ထပ်ဆက်ရခဘလို့ရရတယ်ပတ်ဆက်ရကဆိုတော့အခုအချိန်မှာအချိန်တို့တွေးစူးစမ်းလောက်ကိတ်သွားမယ်အချိန်တို့တွေးစူးစမ်းလောက်ကိတ်သွားမယ်အရင်းနည်းလုံးဝထုတ်စရာမလိုစူးစမ်းသွားမယ်ဒါဆိုရင်ကိုခုနကပြောသလိုမျိုး တနေ့အိမ်ပြန်တဲ့အချိန်ဝင်ဝင်ရနိုင်တယ်။သူ့အဲ့လိုမျိုးသူနဲ့ဘာတက်တော်မလဲ။နော်ကိုရဲ့မိတ်ဆွေဟာပဲအချက်လိုအပ်နေမြဲ။ကိုဟာဒီအချောင်းရနေကိုပိုက်ပိုင်နိုင်နိုင်ပြောပြတတ်မယ်ဆိုလို့ရှိရင်မိတ်ဆွေမိတ်ဆက်တဲ့နေ့အတော့ပြုလို့ရတယ်။အာသို့တော်တချို့တွေကကြာတော့ဒီအချက်တွေဟာနားလဲပြောပြရတဲ့သဘောပေါက်တယ်။ကိုတိုင်းလဲတိတယ်။သို့တော်သမိတ်ဆက်တဲ့ညမှာမားနေပြန်တယ်။ ကိုဘာနာကိုကိုဟောလာသူတို့တွေရဲ့အလို့တွေကိုမကြည့်ဘူးသူတို့တွေရဲ့ခံယူချက်ကိုမကြည့်ပဲနဲ့ကိုရဲ့အလို့ကြီးကိုခဲလုံပြစ်တလို့သွားထဲလို့မရပါဘူးကိုရဲ့အလို့ကကောင်းမွန်ပြီးတာအခွင့်အလမ်းဖြစ်ပြီးတာလူတွေရဲ့ဘဝကိုတိုးတက်အောင်ကောင်းမွန်အောင်ဘဝပြောင်းလဲပေးအောင်လှုပ်ပေးနိုင်တဲ့အခွင့်အလမ်းဖြစ်ပြီးတာဖြစ်တယ်ဒါဆိုရင်သူ့ကိုသွားမိတ်ဆက်တဲ့နေရာမှာဘယ်လိုပြောမလဲချိန်ဆက်မှုမရှိပဲနဲ့သွားမိတ်ဆက်တယ်ဆိုရင်သူကလည်းအခွင့်အလမ်းယူမှာမဟုတ်ဘူးလို့เนาะကိုနဲ့လည်းပဲလွဲချော်သွားမှာဖြစ်ပါလေဆိုတော့ကောင်း အစည်းဝေးကိုဒီနေ့နီးစနစ်ထက်ကအချက်လက်နဲ့ချိတ်ဆက်ပြီးပြောပြပေးနိုင်မှာဆိုလို့ရှိရင်ကဲဒီနေ့ဆဲကျက်ကတော့တန်ဖိုးရှိတဲ့အချက်ဆဲကျက်ဖြစ်ပါတယ်ရှင်။ဒါဆိုရင်အဲ့ဒီအချက်တွေကိုမိတ်ဆွေတို့သိတယ်။တခြားသောကရုထဲမှာနားထောင်ရင်းနဲ့နားကြီးဝါသွားပြီးသိနေတယ်ရှင်။သို့တော့ယုံကြည်မှုမရှိဘူး။အရင်ကြီးကမိတ်ဆွေတို့ရှယ်ယာဝင်ပြီးတော့ကိုကိုကယုံကြည်မှုတည်ဆောက်ဖို့ကမိတ်ဆွေဆော့ဆော့အချက်တွေသိပြီးသားအပြင်ကိုကိုကယုံကြည်မှုတည်ဆောက်ပါ ဒီစည်းပွားရေးမှာယုံကြည်မှုနဲ့အလုံးလုံးတာဖြစ်တဲ့အဲဒီလိုမျိုးယုံကြည်မှုတွေရှိလာဖို့ကကြောင့်သိနားထောင်ပြီးတိုင်းနားထောင်ပြီးတိုင်းငါလုံးနိုင်ရမယ့်ဟိငါလုံးနိုင်ရမယ်ငါလုံးနိုင်ဟိငါလုံးနိုင်ရမယ်ဘာလို့လဲဆိုတော့ you are the company buyer ရကခူထမ်းလိုက်ခူထမ်းလိုက်ဆိုတာသူကသိနေပြတာဖြစ်တယ်လုံးနိုင်တယ်ဒီလိုပဲကိုကိုကိုဟိငါလုံးနိုင်ရမယ်ဆိုပြီးတော့မှနားထောင်ပြီးတိုင်းမှအော်ဒီ လုံးလဲလိပဲငົາလုံနိုင်ရမယ်သူမြလုံးနိုင်ရင်ငົາလုံနိုင်ရမယ်သူမြဘာမိတ်ဆက်ထားလာနိုင်ရင်ငົາမိတ်ဆက်ထားနိုင်ရမယ်ဆိုပြီးတော့မှเนาะရုံကြည်ထားမှာဆိုလို့ရှိရင်အလုံးလုံးတဲ့နေရာမှာပျော်ဖို့လဲကောင်းတယ်ဆစ်ဆက်သွားတဲ့နေရာမှာပေးမှန်းတယ်လို့လဲမထင်ရအောင်เนาะโอเคဟုတ်ပြီနောက်တစ်ချက်ကကြတော့ဥပ္ပါလမ်းပြနိုင်တဲ့ခေါင်းဆောင်ဖြစ်နေအဖြစ်မှာမယ်ဆိုတော့ရုံကြည်ရတဲ့ဘာလို့လဲဆိုတော့ယူရတော့ဒီနေ့ဒီစပွားရေးမှာအခေါင်းဆောင်မွေးထွက်ရတဲ့စပွားရေးဖြစ်တဲ့ခေါင်းဆောင်ဖြစ်ရှင်နေသူတွေ အာတချို့ဆိုလို့ရှိရင်ခေါင်းဆောက်မလောက်ရဲတဲ့သူတွေပေါ့နော်အမျိုးမျိုးရှိတယ်ပေါ့ဒါဆွေဒီစီးပွားရေးမှာကခေါင်းဆောက်တယောက်အနေနဲ့လမ်းပြနိုင်တဲ့ခေါင်းဆောက်ဖြစ်ရမယ်ဆိုတော့ကိုယုံကြည်ရမယ်။ငါခေါင်းဆောက်ဖြစ်ရမယ်ငါခေါင်းဆောက်ဖြစ်ရမယ်ငါခေါင်းဆောက်ဖြစ်ရမယ်ငါဦးဆောင်ပေးနိုင်တဲ့သူဖြစ်ရမယ်ငါသင်ပြပေးနိုင်တဲ့သူဖြစ်ရမယ်ငါမှာတည်နေတယ်ဆိုပြီးတော့ကိုကိုကိုအမြဲတမ်းအားပေးရမှာဖြစ်ပါတယ်။အဲနောက်ထပ်တစ်ချက်ကကြတော့မိမိရဲ့အခွင့်အသာပတနာတွေအပေါ်မှာယုံကြည်မှုအရင်အရေးကြီးတယ်။ ကိုယ်ကလည်းပဲအဲသူတို့ကလည်းပဲကိုယ့်ကိုယုံကြည်ပြီးလက်တွဲပြီးဝင်လာတဲ့အပေါ်မှာကိုကိုယ်တိုင်းကလည်းအဲ့ဒီလိုမျိုးတနည်းဝင်လာတဲ့တလောက်ဝင်လာတဲ့ပါတနာလေးတွေကိုသူတို့ <li> တွေကိုယုံကြည်မှုရှိရပါမယ်ရှင် ကိုယ်လည်းအလုံးလုံးနေတဲ့ပါတနာအပေါ်မှာယုံကြည်မှုမရှိရင်မိ쇠ဘယ်လိုမှသွားလို့မရအောင်။ဘာလို့လဲဆိုတော့အဲ့ဒီအဖွဲအစီ ਨੇ ပအဝင်ပူပေါင်းပြီးတော့မှယူရတို့အောင်မြင်မှုကိုအတူတူသွားလို့ရတာဖြစ်ပါတယ်။ဒါဆိုရင်ဒီသုံးချက်ကိုလဲနားလည်မယ်။ယုံကြည်မှုရှိမယ်ကိုကိုကိုယုံကြည်မှုရှိတဲ့အပြင်နားထောင်ပြီးတိုက်လုံနိုင်ရမယ်။နော်ခေါင်းဆောင်ဖြစ်ကိုဖြစ်ရမယ်ဖြစ်ကိုဖြစ်ရမယ်ဒီစီးပွားရေးမှာခေါင်းဆောင်ဖြစ်ရမယ်။ဒီစိတ်ကိုသိဖို့လိုအပ်တယ်။ဘာလို့လဲနော်ယူရတို့ခေါင်းဆောင်ဆိုတာဒီနေ့ဆက်ဆက်စမောစီးပွားရေးမှာပဲတင်ပေးတာ။ဘယ်အလုံးမှမတင်ပေးဘူး။ ကောင်းဆောင်တဲ့နန်းဆိုတော့တိတတ်သွားတဲ့ပြီးဘဲတူကိုကောက်ဆောင်အောင်မှမသိဘူးဆိုတော့ဒီမှာကကြာတော့လူအများဟုတ်လက်တွယ်ကူညီရဲနဲ့ဥဆောင်တင်ပေးရတယ်ပြီးရင်သူတို့တွေကလည်းကောက်တရားောင်းနဲ့တော့အောင်မြင်မှုကိုမြင့်တယ်ပေးနိုင်တဲ့သူအဖြစ်တီအောင်မြင်တဲ့အထိတွားလို့ရပါလေရှင့်ကဲဒီနေ့တော့ညခုတ်ချောက်အစီအစဉ်လေးနဲ့ ตีสู้ตั๊วบีเนาะအញ្ញောင်းမှာအကြီးခုံဆေးလုတ်ရှားပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုအချက်တွေဟာယူရကိုယ်တိုင်เนาะအာလက်တွေးလိုင်းຫນာခဲ့တယ်လက်တွေးတည်ຢູ່ခဲ့တယ်လက်တွေးလုံးဆောက်ခဲ့တယ်တနေ့တွေလုတ်ခဲ့တာမဟုတ်ဘူးတည့်ရတည့်လုတ်ခဲ့တာမဟုတ်ဘူးနေစင်နေစင်နေစင်လုတ်တယ်လာစင်လုတ်တယ်လုတ်စင်လုတ်တယ်လုတ်စင်လုတ်တယ်ဆိုတော့အလုပ်ကလုတ်ပတ်냐တော့ จิตท้ายยัดตัวละจิตท้ายยัดตัวคะจรอมะปีนอูมะปีนะคะจรอมโกโลจีนะยาดูเนウェイงวยเนาะตะละมาบราวน์อ่าบราวด์เซเวอร์โกซะตะพิตะนิดบิตะนิดเนาะจ้อซาลายีเนะอะคุโซย3นิดရှိပါပြီဒါဆိုသေကြတဲ့မိ쇠တို့ကလည်းအချိန်ကလေး၄ဒီကိုကိုတိုင်းတည်ပြီးကိုရဲ့ down line ၄၄၄ကိုပြင်လဲလက်စိုက်ကမ်းမှာဆိုရင်ဆက်ဆက်สมုန်းစီးပိုင်းမှာ3นิดကနေ9နှင်းချမ်းသာအောင်မြည်ပြီးတော့ဖက်စိတ်အင်ခန် ရှားနိုင်မဲ့သူတွေဆိုတာရုပ်ချိပါတယ်ရှင့်ဒါဆိုရင်ဒီနေ့နားထောင်နေတဲ့သူတွေဟာအားလုံးအားလုံးအားလုံးရဲ့ရည်နှဲမှာကကြတော့ passive in kan ထဲမှာရှိနေပြီဖြစ်တယ်ဒါဆိုရင်เนาะကိုယ်ရဲ့လူပိုတိုင်းရောက်သွားဖို့ကကြတော့เนาะစ조사အထုတ်ဖို့ပြောရေးနေဒီနေ့အစီအစဉ်ဒီမှာနေပြီးဆုံးပါပြီလို့ပြောခြင်းမယ်ရှင်အခုလိုမျိုးပြီးဆုံးတဲ့အထိနားထောင်နေတဲ့ဒီနေ့ whole project ကနိုင်ငံတကာအသီးသီးကမိတ်ဆွေအပေါင်းပေးနေကူလေကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ပါအောင် 明了吧。